အားလုံးပဲမင်္ဂလာပါ Grace Cooking မှာပြန်လည်ကြိုဆိုပါတယ်ဒီနေ့ပြင်ပြပေးမယ့်ဗီဒီယိုကတော့ရုံးမလီသီးစားသုံးပေးရင်ဘာကြိုးကျစုတွေရရှိမလဲဆိုတာကိုသိရှိစေနိုင်ဖို့ပြင်ပြပေးမှာဖြစ်တဲ့အတွက်အဆုံးထိဗီဒီယိုကိုကြည့်ရှုပေးဖို့မေတ္တာရပ်ခံပါတယ်ရှင်ရုံးမလီသီးစားသုံးပေးခြင်းဖြင့်ရရှိနိုင်တဲ့အကျိုးကျေးဇူးကတော့တအစာခံနိုင်စေခြင်းရုံးမလီသီးမှာပျော်ဝင်နိုင်တဲ့အမြင်ဓာတ်များစွာပါဝင်နေပါတယ်။၎င်းအမြင်ဓာတ်တွေကဗိုက်ပြည့်တယ်လို့မြ мян ဆဆန်းခံစားရစေနိုင်ပြီးအစာခံနိုင်ခြင်းဖြစ်ပါတယ်။ရုံးမလီသီးဟာကိုယ်လေးချိန်ကြအောင်လှုပ်ဆောင်နေသူတွေအတွက်လည်းသင့်တော်ပါတယ်။ပင်မမှုဒဏ်ကနေတက်တာစေနိုင်ခြင်းရုံးမလီသီးဆီလေးတွေကသင့်ကိုပင်မမှုဒဏ်ကိုခံနိုင်ရှိစေမှာဖြစ်ပါတယ်။ရုံးမလီသီးဆီတွေမှာအသေးသေးကဂလိုက်ကိုဂျင်စုဆောင်းထားမှုကိုတိုးမြှင့်ပေးတဲ့ဖလိုဗနိုက်ဒ်တို့မျိုးဓာတ်တိုးဆန့်ကျင်ပစ္စည်းတွေပါဝင်ပါတယ်။မောပန့်မှုဒဏ်ကိုခံနိုင်ရှိစေမှာဖြစ်ပါတယ်။စိတ်ကြဝေနာရှင်တွေအတွက်လည်းရုံးမလီသီးကစေစံတလပ်ပါရှင်။အစာချေချမ်းနိုင်စွမ်းကိုတိုးနိုင်စေခြင်းရုံးမလီသီးကိုနေ့စဉ်စားသုံးနေသောစားတောက်ထဲထည့်သွင်းစားတောက်ပေးမယ်ဆိုပါကခန္ဓာကိုယ်အမြင်ဓာတ်ကိုပုံမှန်ရရှိစေပါတယ်။ရုံးမလီသီးမှာပါတဲ့အမြင်ဓာတ်ကအစာချေလမ်းကြောင်းရှောင်မှာတော့အစာရီပို့ဆောင်မှုကိုပုံမှန်လွယ်ကူအောင်ထောက်ကူပေးပါတယ်။ဥမာကြီးလှုပ်ရှားမှုကိုပုံမကောင်းမွာလုံးဆောင်ပေးတာကြောင့်လေးပွားတာ၊ဗိုက်အောင်တာ၊ဝမ်းချုပ်တာနဲ့ဗိုက်ထဲမှာလေးရင်းများပြီးမအီမတာဖြစ်တာတွေကိုသတ်သားစေပါတယ်။ဝမ်းလျှော်တာမဖြစ်အောင်လဲကာကွယ်ပေးပါတယ်။ခန္ဓာကိုယ်ထဲမှာပိုရှန်နေတဲ့ကိုလက်စထရောတွေကိုဖယ်ရှားပေးရမှာလည်းအထောက်အကူပြုပါတယ်။အမင်းအာရုံတိုးတက်ကောင်းမွန်စေခြင်း၊ရုံးမရေသီးမှာဗီတာမင် A ကျွမ်းဝစွာပါဝင်သလိုဗီတာကာရိုတီနိုက်တို့လိုမျိုးခန္ဓာကိုယ်အတွက်မရှိမဖြစ်ဓာတ်ပစ္စည်းတွေကျွဲဝစွာပါဝင်ပါတယ်။ဓာတ်တိုးဆန့်ကျင်ပစ္စည်းတွေကအာရုံပြေဝတဲ့ဓာတ်ပေါင်းတွေဖြစ်ပြီး free radical ကြောင့်ဆဲတွေထိခိုက်ပျက်စီးမှုကိုကာကွယ်ပေးပါတယ်။နေ့စဉ်စားသုံးပေးမယ်ဆိုရင်မျက်လုံးကြွက်သားတွေပျက်စီးတာနဲ့အတွင်းတွေဖြစ်တာတွေမဖြစ်အောင်ကာကွယ်ပေးပါတယ်။ပိုခံအားစနစ်တိုးတက်ကောင်းမွန်စေခြင်း၊ရုံးမလီသီးမှာဗီတာမင် C ကျွဲဝစွာပါဝင်တာကြောင့်ခန္ဓာကိုယ်ရဲ့ခုခံစွမ်းအားကိုလည်းတိုးတက်စေနိုင်ပါတယ်။ကိုယ်ခန္ဓာစနစ်ကိုကောင်းမွန်စေနိုင်ပါတယ်။သွေးပေါင်ခြင်းကိုကျဆင်းစေနိုင်ခြင်း၊ရုံးပလီသီးမှာလူ့ကျန်းမာရေးအတွက်မရှိမဖြစ်လိုအပ်တဲ့ပိုတက်ဆီယမ်အပါအဝင်ခန္ဓာကိုယ်အတွက်မရှိမဖြစ်လိုအပ်တဲ့ဗီတာမင်နဲ့သတ္ထုဓာတ်တွေကျယ်ဝစွာပါဝင်ပါတယ်။ပိုတက်ဆီယမ်ကခန္ဓာကိုယ်အတွင်းကဆိုဒီယမ်ပမာဏကိုထိန်းညှိပေးတာကြောင့်ကိုယ်ရင်းအီဓာတ်ကိုဟန်ချက်ညီအောင်ထိန်းညှိပေးရမှာအရေးပါလာပါတယ်။ပိုတက်ဆီယမ်ကသွေးလွှတ်ကြောတွေနဲ့သွေးပြန်ကြောတွေကိုပြည့်လျော့စေနိုင်တာကြောင့်သွေးဖိအားကိုကျဆင်းစေနိုင်ပါတယ်။နှလုံးသွေးစနစ်တင်းအားကိုလည်းရောကျစေနိုင်ပါတယ်။အရေပြားကိုကျန်းမာစေနိုင်ခြင်း၊ဗီတာမင် A ဓာတ်တိုးဆန့်ကျင်ပစ္စည်းပေးသလိုအနာကျက်မြန်စေတဲ့အပြင်ဝက်ချံတွေနဲ့အမာရွတ်ဖြစ်စေတာတွေကိုလည်းလျှော့ချပေးပါတယ်။မျက်နှာပေါ်ကအရေးအကြောင်းတွေကိုလည်းလျှော့ပါသသာစေပါတယ်။ရုံးမလီသီးမှာပါတဲ့ဓာတ်တိုးဆန့်ကျင်ပစ္စည်းတွေကအရေပြားဆဲတွေကိုပျက်စီးစေတဲ့ free radical တွေကိုလျှော့ပါသသာစေပါတယ်။အသေးရောဂါတွေကိုကာကွယ်ပေးနိုင်ခြင်းအသည်းကခန္ဓာကိုယ်တွင်းကအစိတ်အောက်ကိုပြည်စင်နိုင်တဲ့အင်းကအစိတ်ပိုင်းဖြစ်ပါတယ်။ရုံးမလီသီးကအသည်းကိုယောဂါရီမဝင်အောင်ကာကွယ်ပေးနိုင်ပါတယ်။လေးလာမှုတရက်မှာရုံးမလီသီးကဓာတ်ရုပစ္စည်းတွေကြောင့်အသည်းစိတ်တင်တာတွေကိုလျှော့ပါသက်သာစေနိုင်တယ်လို့တွေ့ရှိခဲ့ရပါတယ်။နေ့တိုင်းစားသုံးပေးမယ်ဆိုပါက free radical တွေကြောင့်အသည်းယောဂါရီကိုတိုက်ထုတ်ပြီးမြေပါတွေကိုလည်းကျန်းမာအောင်ထိန်းညှိပေးပါတယ်။ရင်သားကင်ဆာဆဲတွေကိုတိုက်ဖြတ်ပေးနိုင်ခြင်းရုံးမလီသီးမှာပါတဲ့ latin isolated ကရင်သားကင်ဆာဆဲတွေကိုတိုက်ဖြတ်ပေးနိုင်စွမ်းရှိပါတယ်။ရင်သားကင်ဆာဆဲအကျိတ်တွေရဲ့ကြီးထွားမှုကို63ရာခိုင်နှုန်းထိရော့ချပေးနိုင်ပါတယ်။အမျိုးသမီး10ဦးမှာ2ဦးကရင်သားကင်ဆာရောဂါကိုခံစားကြရပါတယ်။နေ့စဉ်စားသုံးပေးမယ့်အစားအသောက်စင်းထဲမှာရုံးမလီသီးကိုထည့်ပေးမယ်ဆိုရင်ရင်သားကင်ဆာခံစားရနိုင်ခြေကိုတိတိတသာရော့ချနိုင်စေမှာဖြစ်ပါတယ်။နောက်ဆုံးချက်ကတော့ပန်းနာရင်ကျက်ရောဂါကိုသတ်သာစေနိုင်ခြင်း။ရုံးမလီသီးကပန်းနာရင်ကျက်ဝေဒနာတွေအတွက်လည်းအကျိုးပြုပါသေးတယ်။ဘာကြောင့်လဲဆိုတော့တိတိကျကျမသိရသေးပေမယ့်ရုံးမလီသီးမှာဗီတာမင် C ကျွဲဝစွာပါဝင်မှုကအသက်ရှူလမ်းကြောင်းအတွက်အထောက်အကူပြုတာဖြစ်တယ်လို့သိရပါတယ်။ဒီဗီဒီယိုလေးကိုအစားဆုံးကြည့်ရှုပေးကြလို့အားလုံးကိုကျေးဇူးတင်ပါတယ်နော်။နောက်ဗီဒီယိုမှာလည်းကျမရဲ့ပတ်သက်တဲ့ဗီဒီယိုကိုတင်ဆက်မှာမို့ Like and Subscribe လုပ်ထားပေးဖို့မမေ့ပါနဲ့နော်။